ဟုတ်ကဲ့ဒီတောင်ကုန်းဘော်ကထူးဆန်းတဲ့အတန်တွေကိုသင်တို့ကြားပါသလားဒီအတန်တွေဟာအကောင်ကြီးထောင်ချီရှိတဲ့ဘဲဟုတ်တုတ်စီကနေဖြစ်ပြီးကြည့်ရတာကတော့အကောင်ကြီး 9,000 လောက်ရှိမယ်လို့ထင်ပါတယ်ဟုတ်ပါတယ်ဒါကတော့တရုတ်နိုင်ငံမှာတွေ့ရတဲ့ဘဲအုပ်ကြီးဖြစ်ပြီးကြည့်ရတာကတော့အကောင်ကြီး 3,000 ကျော်လောက်ရှိမယ်လို့တော့ထင်ပါတယ်သူတို့ကိုကြည့်ရတာကစစ်သားတွေချီတက်နေတယ်လို့ပါအနီနာကပမုတ်စက်ရုံတစ်ခုကပောက်ကွဲမှုဖြစ်ခဲ့တာလားဒါမှမကြီးမားတဲ့အစာတူလောင်ယုံတစ်ခုကမရော်ဆာဖြစ်သွားခဲ့ရတာလား။ဘာကြောင့်ဒီလောက်ထိကြီးမားတဲ့ဘဲဟုတ်ကြီးတစ်ခုပေါ်ပေါက်နေရတာလဲ။ဒါမှမဟုတ်သူတို့ကိုလေးချင်ပေးထားတာလား။ဒီတော့ဘသူကရောအကောင်ကြီးတသိန်းကျော်လောက်ရှိတဲ့ဒီဘဲစစ်တပ်ကြီးကိုလေးချင်ပေးနေတာလဲ။အမှန်တကယ်တော့ဒီမေးခွန်းတွေရဲ့အဖြေဟာတရုတ်အစိုးရရဲ့တာဝန်ဖြစ်ပါတယ်။အံဩဖို့ကောင်းစွာနဲ့ပဲအဲ့ဒီဘဲဟုတ်ထဲကဘဲတကောင်ချင်းစီမှာရည်ရွယ်ချက်တွေရှိနေပြီ။ဒါဟာတနိုင်ငံလုံးရဲ့လူဦးရေကိုကဲတင်ပေးနိုင်ပါတယ်။ဒီတော့ဘာကြောင့်တရုတ်အစိုးရဟာဘဲစစ်တပ်ကြီးတစ်ခုကိုဖွဲ့စည်းဖို့ဆုံးဖြတ်ခဲ့တယ်လဲဆိုတာနဲ့ပိုပြီးထူးဆန်းပြီးမယုံကြည်စရာကောင်းတဲ့စစ်မြေပြင်အတွက်ငှက်တွေကိုဘယ်လိုအသုံးပြုသလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်တို့တေချာလေ့လာကြည့်ရအောင်ပါတရုတ်နိုင်ငံကဘဲတွေကိုမလေးလာခင်ကျွန်တော်တို့အနေနဲ့အမေရိကကအနေငယ်ကြည့်မကောင်းမဲ့အတော်လေးစိတ်အနှောက်ယှက်ဖြစ်စရာကောင်းတဲ့မေ5ဆိုတဲ့ပိုးပြန်ကောင်တစ်မျိုးကိုအရင်ဆုံးလေ့လာထားဖို့လိုအပ်ပါတယ်တင်တို့အနေနဲ့လေငယ်တစည်းနဲ့မစ္စဆိပ်ပီမြေအတိုင်းခီးသွားဖို့ဆုံးဖြတ်ထားတယ်ဆိုရင်တော့တင်တို့သွားမယ့်ရက်ကိုတေချာစစ်ဆေးဖို့တော့လိုအပ်ပါလိမ့်မယ်။ဘာကြောင့်လဲဆိုတော့တကယ်လို့တင်ဟာမတင်တော့တဲ့အချိန်မှာရောက်သွားခဲ့မယ်ဆိုရင်တော့တင်ဟာများပြားလာတဲ့ပိုးပြန်ကောင်းနေကြမှာပိတ်မိနေနိုင်လို့ပဲဖြစ်ပါတယ်။သူတို့ဟာသူတို့ရဲ့ဘဝရဲ့အချိန်အများစုကိုရေတရဝအဖြစ်ရေအောက်မှာနေကြလိမ့်ရှိပြီးနေသားတဲ့နွေရာသီတွေမှာတော့18 trillion လောက်ရှိတဲ့သူတွေဟာလေဘော်ကိုတက်လာကြတာပဲဖြစ်ပါတယ်။ဒီအယူတက်ဟာကမ္ဘာပေါ်မှာရှိတဲ့လူဦးရေစုစုပေါင်းရဲ့အစ2300ကျော်လောက်ရှိနေတာဖြစ်ပြီးအဲ့ဒီပိုးကောင်တွေဟာလည်းနေရာတိုင်းမှာပြန်တန်းနေကြတာဖြစ်ပါတယ်။တခါတလေအစာအုပ်တွေ၊ကားတွေ၊ယင်ထင်းတွေတောင်မှပါဝင်နေတတ်ပါတယ်။ဒါပေမဲ့စိတ်ပူစရာမရှိတာကသူတို့ကအန္တရာယ်မပေးတတ်ကြလို့ပါ။သူတို့ဟာပါဇက်တွေမရှိတာကြောင့်မကြိုက်တတ်ကြတယ်လို့သူတို့ရဲ့တခုသီးသောရည်ရွယ်ချက်ဟာလည်းမျိုးပွားဖို့သာဖြစ်ပြီးအဲ့ဒီနောက်မှာတော့တေးဆုံးသွားကြလိမ့်ရှိပါတယ်။ Sense of size. I can't even walk through this pile.It's about 3 feet, maybe 3.5 feet deep at its deepest point, and spills out into the road. Unbelievable.ဒီလိုနဲ့သူတို့တေးဆုံသွားတဲ့အခါမှာတော့တင်းတို့အနေနဲ့လည်းအခုလိုမျိုးအဆုလိုက်အပြုံလိုက်ဖြစ်နေတာမြင်တွေ့ရမှာပါ။ဒါပေမဲ့တကယ်လို့များဒီပိုးကောင်တွေဟာပါဇက်ပါလာပြီးတစ်ချိန်လုံးစားလောင်နေကြတဲ့တရဝအဖြစ်မွေးဖွားလာကြရင်ကိုသူတို့ရဲ့အရေးတော်နဲ့စဉ်းစားကြည့်မယ်ဆိုရင်တော့ဒါဟာအတော်လေးကြောက်စရာကောင်းလိမ့်မယ်ဆိုတာသိကြပါရစေ။တင်းကို၆လက်နေတာမဟုတ်ပေမဲ့ဒီလိုမျိုးတရဝတွေဟာရှိနေနေခဲ့ပါရစေ။ကျိုင်းကောင်လို့ခေါ်တဲ့ပိုးကောင်တစ်မျိုးဟာလည်းကဘာဘောကအကြီးမားဆုံးပိုးကောင်တွေဖြစ်ကြပြီးနှံကောင်တွေနဲ့မျိုးနွယ်တူကြပါတယ်။အစာပိုင်းမှာတော့သူတို့ဟာတကူတဲ့နေထိုင်ကြပြီးမြဲသူတို့ရဲ့အစားအစာဖြစ်တဲ့သဘာဝပေါက်ပင်တွေဟာအပူဓာတ်ကြောင့်ရှားပါတဲ့ချိန်မှာတော့သူတို့ဟာအတူတကွာစူးပေါင်းသွားကြပြီးအစာရှာဖွေကြပါတော့တယ်။ဒီလိုမျိုးရုတ်တရက်စိုးရိမ်သွားခြင်းကသူတို့ရဲ့ပြောင်းလဲမှုတွေကိုအစာပြိုးပေးခဲ့တာဖြစ်ပြီးသူတို့ဟာအုပ်စုနဲ့နေတဲ့ကျိုင်းကောင်တွေဖြစ်လာကြသလိုသူတို့ရဲ့အရောင်ဟာလည်းအညိုရောင်ကနေအဝါရောင်ပြောင်းလဲသွားကြရင်သူတို့ရဲ့ခန္ဓာကိုယ်ဟာလည်းကျုံသွားပြီးသူတို့ရဲ့အုန်းနောက်တွေဟာလည်း30ရာခိုင်နှုန်းလောက်ပိုမူကြီးမားလာကြပါတယ်ဒီပြောင်းလဲမှုကသူတို့ရဲ့ပင်မအာယုံကြောစနစ်ကိုဟော်မုန်းတွေထုတ်လွှင့်လာကြောင်းဖြစ်ပေါ်လာရတာဖြစ်ပြီးဒါဟာသူတို့ကအရင်ကထပ်ပို့ပြီးအုပ်စုဝိုင်းနေထိုင်ရုံသာမကပဲပို့ပြီးတော့လဲစားလောင်လာကြပါတယ်မိုးရသည်ကိုရောက်လာတဲ့အချိန်မှာတော့သူတို့ဟာအလွန်ကြုံမျိုးပွားလေးရှိပြီးသူတို့ရဲ့အရေးအတွက်အကောင်ကြီးတန်းချီတဲ့အထိမျိုးပွားတက်ကြပါတယ်ဒါကတော့2020ခုနှစ်တုန်းကဖြစ်ပွားခဲ့တာဖြစ်ပြီး400ဘီလီယံလောက်ရှိတဲ့ကျိုင်းကောင်တွေဟာအာဖရိကရဲ့ကောက်ပဲသီးနှံစိုက်ကင်းတွေကိုဝင်ရောက်စားတောက်ခဲ့ကြတာပါArabian Peninsula တစ်ဝိုက်ကပါကစ္စတန်နိုင်ငံမှာလေကျိုင်းကောင်တွေရဲ့တိုက်ခိုက်မှုကိုအရေးပေါ်အစဉ်ကြုံညာခဲ့ရပြီးဒီကျိုင်းကောင်အန်ရဲ့အဓိကအယောင်ရင်းခံကတော့2018နဲ့2019ခုနှစ်တုန်းကဖြစ်ခဲ့တဲ့လေပြင်းမုန်တိုင်းကြောင့်ဖြစ်ပြီး Arabian ကျိုးဆွယ်ဟာမိုးသေးထွန်းသောရွာသွန်းမှုကြောင့်6တွေ့တဲ့ကန္နာရကနေဆိုပြေစိမ့်လန်းတဲ့မြက်ခင်းပြည်အဖြစ်ပြောင်းလဲသွားခဲ့ရလို့ပါအဲဒီနေရာမှာပဲကျိုင်းကောင်အုပ်စုဟာအများပြားမျိုးပွားလာခဲ့ကြပြီးအခုလိုမျိုးကျိုင်းကောင်မုန်တိုင်းကြီးဖြစ်ပေါ်လာခဲ့တာပါကျိုင်းကောင်တစ်ဖွဲ့မှာတော့အကောင်ကြီး150မီလီယံလောက်ထိပါဝင်တက်ပြီးသူတို့ဟာဘောလုံးဝင်တကွင်းအစ250စားလောက်ရှိသလိုဘောလုံးသမားတယောက်လိုပဲသူတို့ရဲ့စားတောက်စင်စိဟာလည်းအတော်လေးကိုလောဘကြီးတက်ကြပါရင်ဘိုးကောင်နိုင်ဟာသူတို့ရဲ့ခန္ဓာကိုယ်အလေးချိန်နဲ့ညီမျှတဲ့အရွက်ပမာဏကိုနေစဉ်စားတောက်ကြလေရှိပြီး24နိုင်အတွင်းမှာပဲသူတို့စားတောက်တဲ့စိုက်ခင်းပမာဏဟာလူ3500ထပ်ပိုပြီးများပြားလာခဲ့ပါတယ်2020ခုနှစ်မှာတော့ပါကစ္စတန်နိုင်ငံဟာငောင်တွေရဲ့နေရာအနှံဝင်ရောက်ဖျက်ဆီးတာကိုကြုံတွေ့ခဲ့ရပြီးစိုက်ပျိုးမြေတွေရဲ့စတူရမ်းမှာ19,000ကျော်လောက်ဟာကောက်ပဲသီးနှံတွေစားတောက်ဖျက်ဆီးခံခဲ့ရပါတယ်။ဒါကြောင့်ပါကစ္စတန်ဟာအစာရည်စာရှားပါလာခဲ့ပြီးလူတန်းပေါင်းများစွာဟာငတ်မို့ခေါင်းပါမှုအန္တရာယ်နဲ့ရင်ဆိုင်ခဲ့ရပါတယ်။အဲဒီအချိန်မိုင်ပေါင်း380လောက်ဟာနိုင်နမိတ်ချင်းထိဆက်နေတဲ့တရုတ်နိုင်ငံဟာလည်းစိုးရိမ်ပွဲရာတွေရှိလာခဲ့ပြီးသူတို့ရဲ့အစီအစဉ်တစ်ခုချမှတ်ခဲ့ရပါတယ်။
အဲ့ဒါကတော့အကောင်ကြီးတသိန်းလောက်ရှိတဲ့ဘဲစစ်တပ်ကြီးကိုဖွဲ့စည်းဖို့ဖြစ်ပြီးအဲ့ဒီအချိန်မှာတော့တင်းတို့ဟာတရုတ်အစိုးရဟာအုံနောက်နေတဲ့လောက်ရက်ကိုလုတ်ခဲ့တယ်လို့တွေးမိကောင်းတွေးမိနိုင်ပါတယ်ဒါပေမဲ့သူကတင်းထင်းသလိုမဟုတ်ပဲသူတို့ကကျိုင်းကောင်ပြဿနာကိုဖြေရှင်းမှုအတွက်ဘဲတွေကိုဇီဝလက်နက်တစ်ခုအဖြစ်အသုံးပြုဖို့စီစဉ်ခဲ့တာဖြစ်ပါတယ်။တခြားကြက်တွေလိုမျိုးအင်းဆက်စားတရဝါတွေလည်းရှိနေပြီးသူတို့ဟာတနေ့ကိုကျိုင်းကောင်80လောက်စားကြပေမဲ့ဘဲတွေကတော့သူတို့ရဲ့3စားလောက်စားနိုင်ပြီးတနေ့ကိုအကောင်ရေ210လောက်ထိစားတောက်နိုင်ကြပါတယ်။ဒါကြောင့်တွက်ချက်ကြည့်မယ်ဆိုရင်တော့ဘဲအကောင်ရေတသိန်းဟာတနေ့ကိုကျိုင်းကောင်20မီလီယံလောက်ကိုစားတောက်နိုင်မှာဖြစ်ပြီးဒီပြဿနာကိုပိုင်ပိုင်နိုင်နိုင်ဖြေရှင်းနိုင်မှာပါ။သူတို့ဟာ Mayfly ဆိုတဲ့ပိုးပြန့်ကောင်တွေကိုခူကံမှုနဲ့ခီးသွွားတွေကိုကူညီနိုင်ဖို့အတွက်အခုချိန်မှာတော့ Mississippi မြစ်အတိုင်းဘဲစစ်တပ်ကိုစတင်လွှတ်ထားတင်ပါတယ်။အဲ့ဒီအပြင်ကြက်တွေဟာဖျန်းကျက်သွားလေရှိပြီးဘဲတွေကတော့တဘာဝအတိုင်းစူဝေသွားလာတဲ့အကြောင်းအခုလိုမျိုးကြီးမားတဲ့အုပ်စုအဖြစ်ဖွဲ့စည်းဖို့လည်းအဆင်ပြေခဲ့တာပါ။နာတာကုနေဝင်းကျင်တောင်ကတရုတ်နိုင်ငံဟာဘဲကောင်ကြီး၃တောင်ကိုစင်ကြီးစီရင်စုကရောက်လာတဲ့ကျိုင်းကောင်တွေကိုတိုက်ခိုက်ဖို့အတွက်အောင်မြင်မြင်အသုံးပြုနိုင်ခဲ့ပါတယ်။ဒီတော့ဒါဟာပါကစ္စတန်ရဲ့ပြဿနာတွေအဖြစ်တစ်ခုဖြစ်နိုင်တယ်မဟုတ်လား။ဒီလိုမျိုးပြင်းထန်တဲ့တိုက်ပွဲမှာဘသူကအနိုင်ရသွားမှာလဲအကောင်ကြီးတသိန်းရှိတဲ့ဘဲတွေလားဒါဘီလီယံနဲ့ချီတဲ့ကျိုင်းကောင်တွေလားဒါပေမဲ့ဒီအဆီဇင်အတိုင်းတန်မာတဲ့ဘဲကြီးတသိန်းရှိရင်တော့မှကျိုင်းကောင်အုပ်စုကိုတိုက်ခိုက်ဖို့ဆိုတာမလုံလောက်သေးပါဘူးကျိုင်းကောင်အုပ်စုတစုဟာ150မီလီယံလောက်ရှိတာကြောင့်သူတို့အားလုံးကိုစားနိုင်ဖို့အတွက်အချိန်တစ်ပတ်လောက်ကြာမြင့်အောင်မှာဖြစ်ပါတယ်အဲ့ဒီအပြင်သူတို့ဟာတနေရာထဲမှာနေပဲလေထဲမှာလည်းပြန်တန်းသွားနေတာဖြစ်ပြီးတနေ့ကို63မိုင်အထိသွားလာနိုင်တာကြောင့်သူတို့ကိုအမြင့်ဖြတ်ဖို့ဆိုတာဒီထက်များတဲ့ဘဲတွေလိုအပ်အောင်မှာပါအဲ့ဒီအပြင်ပါကစ္စတန်ရဲ့ပူပြင်းတဲ့နေရာတွေမှာဘဲရီဟာမရှင်းတန်းနိုင်တာကြောင့်သူတို့ဟာပိုးသက်စီတွေကိုအသုံးပြုပြီးတားဆီးခဲ့ရပါတယ်။အဲ့လိုနဲ့2020ခုနှစ်ဖေဖော်ဝါရီလမှာတော့ပိုးကောင်တွေကိုကာကွယ်ဖို့အတွက်အမျိုးသားရေးအစင်လှုပ်ရှားမှုအနေနဲ့ဒေတာတစ်ခုလုံးကိုပိုးသက်စီလီတာ3သိန်းလောက်ပတ်ပြန်ပြီးကာကွယ်ခဲ့ကြပါတယ်။ဒါပေမဲ့ဒါဟာဘဲရီကအသုံးမဝင်ဘူးဆိုတဲ့အတိတ်ပဲမျိုးတော့မဟုတ်ပါဘူး။စင်းမြေပြင်အတွက်ခိုးတွေကိုအသုံးပြုပုံဒုတိယကမ္ဘာစစ်တုန်းကရေဒါတွေကိုတီထွင်နိုင်ခဲ့မှုဟာစစ်ပွဲကိုအပြောင်းလဲတွေဖြစ်စေပြီးမဟာမိတ်တွေကိုလည်းအသာရစေခဲ့ပါတယ်။ရေဒီယိုလိုင်းတွေနဲ့အရာဝတ္ထုတွေကိုစုံစမ်းနိုင်မှုဟာလေကြောင်းထိမ့်သိမ်းရေးကနေရာသီဥတုတင်ပြတဲ့အထိအကျိုးရှိနိုင်ခဲ့ပါတယ်။ဒါတွေရဲ့အဆကတော့ဒုတိယကမ္ဘာစစ်တုန်းကအမေရိကန်ရေတပ်ဟာသိမ်းငယ်တဲ့ဒုံးကြီးလမ်းညွှန်စနစ်တစ်ခုအမှန်တကယ်ပဲလိုအပ်နေခဲ့ပြီးသူတို့ရဲ့စနစ်ဟာလည်းလက်နက်တွေအတော့ကြီးမားလွန်နေခဲ့ပါတယ်။ဒါနဲ့ပဲသူတို့လည်းအပြေရှာဖို့အပူတပင်းစ조사ခဲ့ကြပြီးနောက်ဆုံးမှာတော့ဘာရစ်ကန်နာဆိုတဲ့ပရော်ဖက်ဆာတစ်ယောက်ကထူကြတဲ့စိတ်ကုတ်တစ်ခုရသွားခဲ့တာပါ။သူဟာဒုံးကြီးတွေကိုလမ်းညွှန်ဖို့အတွက်ခိုးတွေကိုအသုံးပြုဖို့အကြံပေးခဲ့တာဖြစ်ပြီးအမျိုးသားကာကွယ်သူတည်တည်ကော်မတီကတော့ဒါဟာအစီအစဉ်မကျလက်တွေ့မဆန်တဲ့အစီအစဉ်ဖြစ်ဝေခန့်ဖန်ခဲ့ပါတယ်။ဒါပေမဲ့သူတို့ဟာဒီအကြံစီကိုလက်ခံလိုက်ရပြီးသူတည်တနာအတွက်ဒေါ်လာ25,000ထောက်ပံ့ပေးခဲ့ပါတယ်။ဒီတမိုးဟာယနေ့ခင်မှာဆိုရင်တော့ဒေါ်လာ4,800နီးပါးလောက်ရှိပါတယ်။မယုံကြည်တဲ့သူတွေရှိပေမဲ့ Professor ကတော့သူ့ရဲ့စိတ်ကူးအတွက်ရှင်းပြမှုတစ်ခုပြုလုပ်ခဲ့ပြီးခိုးတွေမှာအံ့ဩစရာကောင်းတဲ့အမြင့်အာရုံတွေပိုင်ဆိုင်ထားကြတယ်လို့ဆိုပါတယ်။လူသားတွေဟာမြင်းလွာရဲ့ 1.2 မီလီမီတာမှာပုံရိပ်လက်ခံဆက်2သိန်းရှိပြီးခိုးတွေကတော့4သိန်းရှိတယ်လို့ဆိုပါရယ်။ဒါကြောင့်ခိုးတွေဟာခရမ်းလွန်ရောင်ကြီးအပါအဝင်ရောင်စင်5မျိုးကိုမြင်နေရပြီးလူသားတွေကတော့ရောင်စင်3မျိုးကိုသာတွေ့ကြပါရယ်။သူတို့ရဲ့မြင်ကွင်းဟာ340ဒီဂရီပတ်လည်မြင်ရတာဖြစ်ပြီးလမ်းမမားနိုင်ကြပါဘူး။သူတို့ရဲ့ကောင်းမွန်လာတဲ့အမြင်အာရုံကြောင့် Professor ကလည်းသူတို့ကိုအခုလိုမျိုးအတုံးချလေးကျင့်ပေးခဲ့တာပါ။ဒါကိုပဲ project ping ကိုလို့နာမည်ပေးထားပြီးဒီနာမည်ကြောင့်ပဲဂျာမနီတွေကအမေရိကကခိုးတွေကိုဒုံးကြီးပယ်တဲ့အဖြစ်အသုံးပြုနေရဆိုတာကိုတည်တည်ကြာကြာမသိခဲ့ကြပါဘူးခိုးတကောင်ကနေ3ောင်အထိဒုံးကြီးရဲ့အခန်းငယ်တစ်ခုမှာနေရာချထားပြီးအလဲပိုင်းမှာတော့ပောက်ကွဲစီမဲ့ဒုံးကြီးဘူးတွေထားရှိသလိုထိန်းချုပ်ရေးကရီယာကတော့ထိပ်ပိုင်းမှာတက်ဆင်ထားခဲ့တာဖြစ်ပါတယ်အခန်းထဲမှာတော့ပြစ်မှတ်ကိုပြသထားတဲ့မှန်ဘလူး3ခုတက်ဆင်ထားပြီးအဲ့ဒီမှာအသုံးပြုခဲ့တဲ့ခိုးတွေဟာပြစ်မှတ်ကိုရွေးချယ်ခဲ့ရင်ပဲစီကိုစူးချပြီးလေ့ကျင့်ပေးခဲ့တဲ့ခိုးတွေဖြစ်ပါတယ်မြင်းငွေဟာအလိုက်သိရွေးရှားနိုင်တဲ့အာယုံငယ်ကရိယာတက်ဆင်ခဲ့တာကြောင့်ဒုံးကြီးဟာစတွင်ရွေးရှားတဲ့အခါမှာတော့ပုံရိပ်ကမြင်းငွေရဲ့တောင်ကိုရွေးရှားသွားပြီးခိုးတွေကပြစ်မှတ်ရဲ့ပုံရိပ်ကိုရွေးချယ်ပေးတာပဲဖြစ်ပါတယ်။ဒီလိုနဲ့ဒုံးကြီးဟာပြစ်မှတ်စည်းသွားလာနိုင်ခဲ့ပြီးခိုးတွေကတော့မီးလုံးအဖြစ်တည်ဆုံးပျောက်ကွယ်သွားကြပါတယ်။ဒါကြောင့်ပဲ project ping ကိုဟာအောင်မြင်သွားခဲ့ပြီးခိုးတွေကိုစစ်ပွဲကာလတစ်လျှောက်လုံးအသုံးပြုခဲ့ကြတာပါ။ဒီ project ဟာအောင်မြင်ခဲ့ပြီးမဲ့ radar တွေကိုတီထွင်နိုင်တဲ့အချိန်မှာတော့ဒီ project ကိုရန်နာခဲ့ပြီး American ရေတပ်ကလည်း radar စနစ်ဖွံ့ဖြိုးဖို့ကိုစူးစမ်းခဲ့ကြပါတယ်။တိကျတာကတော့ Professor Skinner အပါအဝင်လူတော်တော်များများဟာ project ရန်နာတဲ့အတွက်စိတ်ပျက်ခဲ့ကြပြီးခိုးတွေကတော့ဒီကနေ့အထိအသက်ချမ်းသာရာရှားသွားတဲ့ပုံပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ Bear တွေနဲ့စစ်မြေပြင်အတွက်ခိုးတွေကိုအသုံးပြုခဲ့ကြတဲ့ထူးဆန်းတဲ့ဖြစ်ရပ်လေးတွေကိုစူးစီးတင်ဆက်ပေးခဲ့တာပါဒီအစီအစဉ်လေးကိုပရိသတ်တို့အနေနဲ့သဘောကျလိမ့်မယ်လို့ထင်ပါတယ်ဒီအကြောင်းလေးကိုနားထောင်ပြီးဗဟုသုတတစုံတစ်ခုအကျိုးရှိခဲ့တဲ့ဆိုရင် comment မှာပါဝင်ဆွေးနွေးပြသဖို့တောင်းဆိုရင်ဒီကနေ့အစီအစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်